ยายีเตนันทะลุပြီးတော့နေကြရှင်မင်းမလာမရှင်မြို့သွမဝန်ကြနေမဝန်ဝတ်ဘူးမြို့ပြင်ဘက်ကနေပြီးတော့ยายีเตนันနေစောက်ပြီးတော့ဥဒိနာမင်းလွတ်လာမဲ့အချင်းကိုစောက်မျောနေကြဥဒိနာမင်းကတယောက်တည်းလက်ကျွန်သွားတော့ ဒါနာပိသောတာမင်းလက်ထက်ဖမ်းမိသွားဥဒိနေကြီးခေါ်သွားဟိုရောက်တော့ထောင်ထဲအတွင်းအဆောင်အနေချဒကားတွေပိတ်ထားပြီးတော့သန္တပိသောတာမင်းကအောင်ပြင်းများစောင့်နေတယ်တဲ့စစ်အောင်ပွဲကျင်းပတရက်မပြီးနေရက် မပြီးသုံးရက်ဆက်ပြီးတော့တခါလေအောင်ပွဲကျင်းပါအောင်ပြီးတော့တယ်လို့ခေါ်တယ်အရက်တော့တာပါအဲဒီလိုကျင်းပနေတော့သုံးရက်လောက်ရောက်တော့ဥဒေနကသူ့ဆောင်နေတဲ့လူတွေကိုကဟံဝဒတရာဇာဒါကအမောင်း ဟောသူတို့ဤရာဇာမင်းကြီးဒီကဟံဘယ်မှာလဲမောင်ရင်မောင်ရင်တို့ရဲ့မင်းအခုဘယ်မှာလဲဥဒိနမင်းကပုံပန်းမယ်အယွင်ငင်းငင်းနဲ့တူတယ်တော်တော်ထက်ထက်မြင့်မြင့်ဒီတော့အဆောက်လုတ်တဲ့လူကဗာပြောပစ္စာမိတ်တော်မေဂီတော်ဒီဇယဘာနံပြဝတိ မေနာတိပစ္စမေတောယံသူကိုဂဟိတောဖန်ယူအမိလေပြီဣတိဤသို့ဆိုရွဇယပါဏံအံဂေကိုပြိဝတိတောင်းနေပါသည်အံဝဲခံပြီးတော့အံဂေတောင်းနေတယ်ဖေယဥဒိနကဗာပြောလိုက်တယ်လဲဆိုတော့ကာနာမေတာမတုကမတ္တဝိယတုံမာကံရိညောကိရိယာ ဓမ္မကံရိညောသင်တို့မင်းကြီးဤကိရိယာပြုမှုဘုံပြီးမာတုကမတ္တကိရိယာဝိယမာတုကမရဲ့ပြုမှုဘုံကဲ့သို့ပါတကားဧသာဤအပြုအမှုဒီကာနာမပဲလို့ဟာမျိုးလဲအရပြောပြောရင်တော့ဒါပါလေကွာ မင်းတို့ရဲ့မင်းကြီးရဲ့လုတ်ပုံဟာတဲ့မာတုကမမင်းမိတ်မရဲ့လုတ်ပုံနဲ့အင်းတန်သူတယ်ဒီလိုပြောတယ်ငါတို့ပတိရာဇုနံဂဟေတဝဝိသေဇေတဝါမာရေတဝါဝတ္တတိငါတို့စင်စစ်ဧကံအမှန်တကယ်ဆိုတော့ပတိရာဇုနံဖြည်းပြန်ဖြစ်တဲ့မင်းတို့ကိုဂဟေတဝါဖန်ယူကြည့်လင် ဝိသေသေတုံးဝါဆိုချင်းမှာတော်တော်ကောင်းမာရီတုံးဝါမကြည်နှက်လင်သချင်းမှာတော်တော်ကောင်းဝတ္တတိသိဤဘာလဲကွာတကယ်ဆိုတော့ချိပြိုင်နှံပြိုင်ဖြစ်တဲ့တစ်ဖက်မင်းကိုဖန်ယူပြီးကျင်နဲ့ရင်လွတ်လိုက်ဖို့ကောင်းတယ်မကျင်နဲ့ရင်သတ်ဖို့ကောင်းတော့ကွာ ဒီဒါနီရခုမှာတော့အမေငါတို့ကိုဒုက္ခဆင်းဆင်းရဲရဲနေပြီးတာပစ္စဝနေစီပြီးတော့ဇယပါဏံအောင်းဒီကိုပြိဝတိပြိရတော့တောက်တဲ့အခုတော့ကွာတဲ့တို့တော့ဆင်းဆင်းရဲရဲတက်ကြတဲ့ထိုင်နေစီပြီးတော့သူကတော့အောင်းဒီများတောက်တဲ့ မင်းတို့ရှင်မြင်ရဲ့လုတ်ပုံကမိမလုတ်ပုံနဲ့အင်မတန်တူတယ်ဘာလဲကွာမခန့်ညံ့အောင်ပြောရင်ဒီတော့အဆောက်လုတ်တဲ့လူကသန္တပိသောတမင်းကြီးစီသွားပြီးတော့ဥဒိနကဒီလိုပြောနေပါတယ်ဖေဟာဆိုတော့သန္တပိသောတမင်းကြီးကလားတယ်ဥဒိနရှိရလာပြီးတော့သစ္ဆံကြီးရာတော်အေဝံဝဒတိ
ตนตินที่เอวินอีโตวัฏฏติเปียวโซเรโซราติสังติระมันนะลาตินติโลเปียวเรโซรามันนะลาอุเดนะก็เปลี่ยนเปียวเรอามะมหาราชมหาราชเนี่ยต้องมีนี่อามะเอ่ยมันบาอิมันเนี่ยมีนี่ทีนี้สันนัตปิสสะตะเมนก็เปลี่ยนเปียวเร ဒီနိုင်သာဓုတံဝိသေသတာမိသာဓုကောင်းကြီးတံသင်ကိုဝိသေသတာမိလျှို့မယ်ကောင်းပြီဒီလိုဆိုရင်မင်းကိုလျှို့မယ်ဧဝရူပောတိမံတော်အဋ္ဌိအဋ္ဌိတိရာတိဧဝရူပောမံတော်တံမေရှံတတတိဒေသအ ဝါသိဣတ္ထနာဧဝရူပောဤသို့သဘောရှိသောမန္တောဟဋ္ဌိကန္တခေါ်တဲ့ဆင်ချစ်တဲ့မန္တန်ဒီအဋ္ဌိကိရရှိကြတယ်ဟုတ်ကလားအဋ္ဌိကန္တမန္တန်ဆင်ချစ်တဲ့မန္တန်မင်းမရှိသေးဆိုတာဟုတ်ကလားဟုတ်တယ်မေရှံကအာဒတတိဂိမ့်ပိနိုင်ပါမလားငါပိနိုင်မလားကွာ ဖြစ်နေတာကပြောတယ်သာဓုဓကမိကောင်းပြီပြေးပါမယ်ဂန္ဓသမယေမံဝန္ဒိတဝတံကနာဂန္ဓသမယေဒီမန္တံကိုသင်ယူတဲ့အခါ၌မဟုငါကိုဝန္ဒိတဝရှိခိုးပြီမှတံထိုမန္တံကိုကနာယူလို့ပြန်ပြီးအကြက်ကဲ ကောင်းပြီပြေးမယ်သို့တော်လည်းပဲဒီမန္တန်ကိုသင်ယူတဲ့အခါအသင်မင်းကြီးကကျွန်ုပ်ကိုရှီခိုးရမယ်တဲ့ရှီခိုးပြီးမှအဲ့ဒီမန္တန်ကိုသင်ယူရမယ်ဂိမ့်ပန်းကတုံဝန်ဒိတ်တတိတုံတင်တိဝန်ဒိတ်တတိဂိမ့်ပန်းကရှီခိုးနိုင်မလားတဲ့မင်းနဲ့လဲတဲ့ခင်ဗျာကျုပ်ကိုရှီခိုးနိုင်ပါမလားတယောက်တယောက်ပေါ့လေတင်ည ဒီတော့သာနာပိသောတာမင်းကလည်းပဲသူကမင်းတဲ့ဥဒိဏကလည်းပဲမင်းတဲ့ဒါပေမဲ့မင်းတဲ့ချင်းတွေ့တော့သာနာပိသောတာကပါပြောလေကြာဟန်တံဝန်ဒိတ်တာမိနဝန်ဒိတ်တာမိအဟံသာတိတံသင်ကိုကိဉ္ဝန်ဒိတ်တာမိအပေမှာလင်ရှိခိုးနိုင်ချိန်နီနဝန်ဒိတ်တာမိဘယ်လိုနည်းနဲ့မှရှိမခိုးနိုင်ဘူးနမင့်ကိုဘယ်ရှိခိုးနိုင်မှာလဲကွာလေရှိမခိုးနိုင်ဘူး ဒီတော့ဥဒိနာလည်းပြန်ပြောအဟံပိတေနတတ္တာမိအဟံဒီငါကလည်းပဲဒေသင်အာနတ္တတာမိရှိမခိုးရင်ဖြင့်ဘယ်လိုနည်းနဲ့မှဆင်ချစ်တဲ့မန္တန်ကိုမပေးနိုင်ဘူးမိကြီးကမှကျုပ်ကိုရှိမခိုးနိုင်ရင်ကျုပ်ကလည်းဘယ်လိုနည်းမှဒီဆင်ချစ်တဲ့မန္တန်မပေးနိုင်ဘူးသာနာပိသောတာကချင်းချောက်တယ် ဧဝံတံတေရာဇာနံတေကရိတာမိဧဝံတံတေဤသို့သင်ကငြင်းဆန်နေလို့ရှိရင်တေသိအာရာဇာနံမင်းရဲ့အာနာကိုကရိတာမိပြုပါပေလိမ့်မည်။အမင်းဒီလိုအာနာဆန်နေလို့ရှိရင်မင်းကိုငါမင်းအာနာနဲ့လောရတယ်။ဥဒိနကပြန်ပြောတယ်ကရောတု သရီရတ္တမိဣတရောနပန္နစိတ္တသာကရောတုမိရဲ့အာနာပြုခြင်းယင်းပြုပါလေခမရအာနာတလုတ်ခြင်းလုတ်ပေါ့မိအကျွန်ုပ်ဤအပေါ်၌သရီရတ္တကိုယ်ကိုတွင်သင်သည်ဣတရောအစိုးရဤစိတ္တသာပနစိတ်ကိုကနာဣတရောအစိုးမရဘူး ခင်ဗျာအာနာနဲ့လှုပ်ချင်လှုပ်တာပေါ့ဒါဒီမဲ့လို့ကျွန်ုပ်ရဲ့ကိုယ်ကိုယ်သာလင်ခင်ဗျာအစိုးရတာတဲ့ကျွန်ုပ်ရဲ့စိတ်ကိုအစိုးမရရေရေတော့အသက်ကိုယ်တော်၎င်းဆုံးအဲ့ဒီလိုရေရေတော့ကျုံးသွားတဲ့စကားကိုကြားတော့ဒီကောင်ဒီလိုချင်းကြောက်လို့လည်းရမှာမဟုတ်ဘူးကထာနုခောဣမမန္တံကနှိတ်သာမိ သာနာပိသောတာမင်းက စဉ်းစား
Gatanukobe, Bombe, Bambe, Nilanjin, Imamandan, E. Udina, Sima, Shide, Mandango, Ganetami, Yayu, Yabamele, Senza, Elunina, then she got Mandan Yang, Lua. And he was in that or Sebi, a jamche de Iman inyan zana be dona gaga. Iman I udena siga mandango inyan durabago zana be don't be the jena nagaga madagao. Udena ye mandango. Durabago at the bibu madogu. Mama didalanga ye the mido chede watula dadago. Tanta tanti te tu I etanai ogana bete watin zi pi ma. Ahanga di tanta to the mido I tanti te etanai. Ganita mi ten yu be a. Tura ka le aten kai lu ma tohu. Hiro ngaya the mido watu la tanta go tu otama. Sen chite mandango aten kai di. The middle of the tongue, not the same thing you may have to beat up. In your gabana, one done that day, that day. In your gama, mother, father, one done that day, but not the ashi kure, boko aga, that day, bimala. Eh, Udina. อ่าတော့မင်းရှိမခုနဲ့မအပြင်အချမင်းကိုရှိခုနဲ့ပုဂ္ဂိုလ်အမင်းပေးနိုင်မလားတဲ့အဲ့ဒီမန္တန်ဒီတော့ဥဒေနာလေရေးရေးတော့ပြန်ပြောတယ်အဂျုံမအာသုံးသိနေပဟိသာနိယံတင်းတင်းကလကအပြင်ဘက်၌ထိတော့ရက်တီလျက် มันตังมันตังมันตังโกวาสิติฉะไปနိုင်ပါမလားအေးအဲ့ဒီခုတ်္တာဆိုတဲ့ညွန်မကတင်းတင်းကလကအတုံးကနေပြီးတော့မင်းကိုရှီခိုးပြီးတော့ထိုင်နေလိမ့်မယ်အဲ့ဒီသူ့အမင်းကတင်းတင်းကလကအပြင်ဘက်ကနေပြီးတော့ဆင်ချစ်တဲ့မန္တန်ကိုမင်းချပေးနိုင်မလား ဥဒိနာကလည်းပြောခုတ်္တာဝါဟောတုတိသတ္တိဝါခုတ်္တာဝါခါကုန်းနဲ့မိမ့်မှာပဲဖြစ်ဖြစ်တိသတ္တိဝါမသွားနိုင်ပဲကတိငလေးလေးလေးနဲ့တွန့်ပေးရအဆွတ်မဲ့ဖြစ်ခြင်းတဲ့တိသတ္တိဝါဟောတုအဆွတ်မဲ့ဖြစ်ပါစေ ခုတ်္တာဝါဟောတုခါကုန်းနဲ့မိမ့်မှာပဲဖြစ်ပါစေမမဝန္တန်တိယာငါအာရှိခိုးတဲ့မိမ့်မှာအာဒတ္တမိငါပေးမယ်မန္တန်ပေးမှာပဲခါကုန်းနဲ့မိမ့်မှာပဲဖြစ်ဖြစ်ဒီကုန်ကုန်ပြောမယ်ဟုတ်လားဒီမတော်နိုင်လို့လေလေအင်းမြင်ကလေးပေါ်တင်ပြီးတော့သွန်းသွန်းသွားရတဲ့ မိမ့်ပါပဲဖြစ်ဖြစ်တဲ့ငါအာရှိခိုးရင်အဲ့ဒီမိမ့်ပါအာငါပေးမယ်။ဒါနဲ့ပြောတာကဟုတ်လားအမကံကြည့်ရ။ရတော့မှအေးဒါဖြစ်ရင်ငါစီမမကွ။ဒီနဲ့တော့သွား။သမီးတော်နဲ့သာဖန်မြောက်တိုင်းမင်းဘယ်လိုတိုင်းမင်းအမ เอกောติงคกุฏฐิอเนกมันตังฌานาติอัมมะตมีเอกောติยောသောติงคกุฏฐิคฤตินโยกาติซွဲနေတဲ့นุนาเตติอเนกมันตังอโพมะปัดနိုင်တဲ့มันตังကိုฌานาติตัตติอิตมีเยคฤตินิซွဲနေတဲ့ โยมกาจีเตเตยอภูมะเปญเนเนมันตันตัดตะกั่วเอ้นน่ะบาปิ๋ดอนเต็งชิตะมีติอันโตตานิยังติ๋นติ๋งกะละกาเยอะตน၌
ဝန်ဒိတ်တဝါရှိခိုး၍နိဒိဏထိုင်နေကြည်လင်မဟိတာနိယံတင်းတင်းရဲ့ပြင်ပ၌ဖြိတတ္တပြီသောတတ္တသို့သင်္ခကုတ်တိခရုသိဉ္ဇောကဆွေနေကုဋ္ဌနာရှိတဲ့လူဤအထာမမန္တံမန္တရားကိုဥက္ကနာဟိသင်ယူလောအဟံတိတံတိကမန္တံကနိသာမိအဟံသာတိတေသင်္ချေတမိဤတံတိကအထာမမန္တံမန္တံကိုကနိသာမိသင်ယူပေအားချေတမိလူကခရုသိဉ္ဇောကအနာကြီးတယ်သူကတတ်တာဟိတာကလည်းပဲအဖို့မပြတ်နိုင်တဲ့မန္တာနဲ့အဲ့ဒီတော့သမီးသူ့ကိုလည်းမမြင်ရပါဘူးသူနဲ့လည်းမနီးရပါဘူးဒီတော့ကလကာချတာတင်းတင်းကလကာချတာသမီးကဒီကလကာဒီဘက်ကနေပြီးတော့ဟုတ်လားသူကရှီခိုးတဲ့လူမှမန္တန်ပြေးမယ်ပြောတယ်ပြီးတော့သမီးကရှီခိုးထိုင်ပြီးတော့အဲ့သူကရပ်ပြီးတော့တင်ပြီးတဲ့မန္တန်ကိုသမီးတင်ပါသမီးတော်သိင်းပြီးတဲ့အခါကျမှသမီးတော်ထာမခမဲတော်သိင်းယူပါမယ်ဆိုတော့ဝတုလတ္တံသမီးတော်ကလည်းပဲဒါဖခင်ရဲ့စကားမညှင်းတာတော့ဒါလက်ခံရအဲဒါဆိုကြပါစို့ရှင်နန်းတော်တဏီယာမှာပေါ့ကလကကြီးကဝတုလတ္တံမင်းသမီးကိုကလကတစ်ဖက်ကထားဥဒေနမင်းကိုကလကတစ်ဖက်ကထားပြီးတော့ဒီပြင်လူတွေလည်းကြားမှာလဲသူကမန္တန်ကစိုးရတယ်ကြားမှာလဲစိုးရတော့ကဲလေဝတုလဒတ္တာနဲ့ဥဒေနတို့လောက်ပဲအဲဒီအခန်းကရှိဒီပြင်လူတွေလည်းအဝိဇ္ဇဆိုပြီးတော့အကုန်နင်းထုတ်တာဒီပြင်လူလည်းမန္တန်ကိုတတ်တော့မှာစိုးသည်အဲ့ဒီမှာဥဒေနကကလကပြင်ဘက်ကနေပြီးတော့ဆင်ချစ်တဲ့မန္တန်ကိုချပေးဝါသုလတ္တကအထေတွေကနေပြီးတော့ကလကအတွန်းကနေပြီးတော့ဆင်ချစ်တဲ့မန္တန်သင်တယ်တစ်ခေါက်ချလည်းမရနောက်တစ်ခေါက်သင်ပေးလို့လည်းမရအခေါက်ခေါက်သင်ပေးလို့မရတော့ဥဒေနကလူတဲ့ဆိုတော့အရေခုံးစီเออค้ากุมะจีเตนิมุขังขันธันติบหลุฏฐะกัปโปลังทุเตเตนุขังสาชิตวะตะกาเอวนามาวะติหิอีโลโซเฮ้กุมะจีสังฆวิสัทธะมินပြောတဲ့အတိုင်းဟဲ့အကုန်းမကြီးနိဗ္ဗာန်ကခဒုံးကထူလာကြီးလားနိဗ္ဗာန်ဆောင်ကြီးကထူလာကြီးလားဟောဒီလိုဆိုးဆိုပြီးတော့တက္ကနဲ့ချလိုက်ကြသူကအဲ့ဒီလိုထူလိုက်တော့ဝါသုလတ္တမင်းသမီးကလည်းသူ့ကိုအကုန်းမကြီးခုတ်တာကြီးလို့ဆိုရမလားဆိုပြီးစိတ်ဆိုးပြီးတော့အရေဒုဋ္ဌကုတ်တိကိံဝတိတိအရေဒုဋ္ဌကုတ်တိဟဲကုဋ္ဌနာရှိတဲ့လူချက်ကြီးကိံဝတိတိဘယ်နဲ့ပြောလိုက်တာလဲဓာတိယုတ်တိတော့ပေါ်ကုန်တော့အရေကုဒုဋ္ဌကုတ်တိဟဲကုဋ္ဌနာရှိတဲ့လူချက်ကိံဝတိတိဘယ်နဲ့ပြောလိုက်တာလဲကိဏာမမာတိတာခုတ်သာဟောတိမာတိတာငါခဲ့သူသောအမျိုးကောင်သမီးသည်ခုတ်သာကုန်းတော်သူဒီဝါခုတ်သာကျွတ်မသည်ကိန်းနာမဟောသည်အပေမာလင်ဖြစ်နိုင်အနိယောဒီကလည်းပဲခုတ်သာလို့လှမ်းပြောလိုက်ဟိုကလည်းပဲပြန်ပြောလိုက်တာကအရိသင်္ခကုတ်တိအရိဒုဋ္ဌကုတ်တိတကယ်တည်းကုဋ္ဌနာရှိတယ်ဟဲ့လူပြက်ကုဋေနာကစဉ်းစားတယ်မူတော့တဲမမှမူ
ထိုးပြီးတော့ကလကံလှက်ကြည့်လိုက်တကယ်ဝါသုလတ္တမင်းသမီးတွေ့ဓာတိတွေပေါ်ကုန်ညကာသိတွင်ဥဒိနဒွန်သင်ဒီကာဘဲသူမသည်အတိဖြစ်သည်ရေညောတိတဝါသုလတ္တနာမဟံအဟံအကျွတ်နုတ်တိဝါသုလတ္တနာမဝါသုလတ္တအမည်ရှိသောရေညောမင်းကြီးဤတိတာသမီးတော်သည်အမည်ဖြစ်ပါ၏ကျွန်တော်မမင်းကြီးရဲ့သမီးတော်ဝါသုလတ္တပိတာတိတံမေရှံကထင်တော်ခုသာတိကထေတိသေးသိဤပိတာဖခမေတော်သည်မေရှံငါအာတံသင်ကိုကထင်တော်ပြောဆိုတုံးကတော့ခုကာတိအကုံးပါကြီးဟူ၍ကထေတိပြောဆို၏ဟာသင်ခမေတော်ကငါကိုပြောတုံးကသင်ကိုအကုံးပါကြီးခုကာကြီးလို့ပြောပါလားတဲ့ဝါသုလတ္တလည်းပြန်ပြောမေရှံပိကထင်တော်တံသင်္ခကုထေကထေတိမေရှံပိအကျွန်ုပ်အာလီကထင်တော်ခမဲတော်ကြီးပြောတော့ငါဆိုရင်တံအသင်မင်းကြီးကိုသင်္ခကုထေခယူသင်းသာဆွဲနေတဲ့ကုထာယောဂတေကြီးကိုကတဝါကြီးရေကထေတိပြောဆိုပါ၏ပေါ်ကုန်ရခမဲတော်ကြီးကမန္တန်ရှင်အသင်ကိုပြောတော့တကယ်သင်္ခခယုသင်္နာကုဋ္ဌယောဂရှိတဲ့လူကြီးလို့ပြောပါပဲတဲ့အဲ့ဒီတော့မှဥဒေနမင်းကဘယ်နဲ့ပြောလဲဒေနာဟိအမာကံတန်သဝကရဏဗယေနကတိတံဘဝိတတိဒေနာဟိသူရပိကဝါဒါချင်းလေငါစဉ်းစားမိပြီတဲ့အမကံသာတို့ဤတန်ထဝကရဏဗေယနာဒီရောက်နေတရားချက်ခင်ယင်းနီမီမှကြောက်သဖြင့်ဂတိတံပြောဆိုအပ်သည်ဘဝိတ္တတိဖြစ်ပေလိမ့်မယ်တို့နှစ်ယောက်ယင်းနီသွားမှကြောက်လို့မင်းခမဲတော်ကမင်းကိုတော့ခုတ်သာကြီးအကုံးမကြီးငါကိုတော့သင်္ခပုတ်တိခယုသင်းနာကုဋ္ဌယောဂရှိတဲ့လူကြီးလို့ပြောတာပဲအဲပြည့်ရှင်မင်းကြီးကလည်းဒီလိုပဲတယောက်နဲ့တယောက်မေတ္တာရည်ငံရှိသွားမှဆိုလို့ငြိမ်းပြောတာအခုလောဇန်တိယုတ်တွေကဘောကုန်တော့ရှင်မင်းရင်စိုးတဲ့အတိုင်းပဲနှစ်ဦးသားဟာဒီအခန်းငယ်မှာပဲသူတို့မေတ္တာရည်ငံရှိကုန်မန္တမသိတော့မန္တမမသိတော့အဲနောက်တနေ့သာနာပစ္စောဒမင်းကမေးသမီးကိုအာမဥက္ကနာတိမန္တံဥက္ကနာတိသိပ္ပံအာသိပ္ပံဥက္ကနာတိမန္တအာမအာမသမီးသိပ္ပံမန္တံကိုဥက္ကနာတိသင်ယူရရဲ့လားဝါသုလတ္တကဥက္ကနာမိတာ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 ခမေတော်ဖေဟာဥက္ကနာတိသင်ယူနေတုံးပါသမီးတော်မန္တံသင်ရရဲ့လားခမေတော်သင်ယူနေတုံးပါဒီနေ့လဲဒါနောက်ဒီနေ့လဲဒါပဲမရသေးဘူးကိုအဲသုံးရလောက်ရှိတော့သူတို့မေတ္တာရင်းခံရှိပြီလို့တရားနဲ့တရားတိမတံဒီမေတ္တာရင်းခံဒီမေတ္တာနယ်ဒီကျွန်ပြီးတဲ့အချိန်ကြတော့မှမစွတ်နိုင်တဲ့အချိန်ရောက်တော့မှဥဒိဏကပြောတယ်ဗန္တိသမိကိဏကတ္တပဏာမနေဝမာတပိတရောနဘာတုပကိညောကာတုံသကွန်တိဘာဒီအပဲဒါတယောက်နဲ့တယောက်ဇနီးမောင်နှံမိဖုရားများရှင်မြင်ကခေါ်တဲ့အခေါ်မျိုးဘာဒီအပဲသာမိကိနအရှင်သခင်ရင်ဖြစ်တဲ့ပုဂ္ဂိုလ်သည်ကတ္တပန္နာမှာပြုလုပ်အပ်တဲ့ရှင်းရောက်မှုကြီးကို
မာတာပိတရောမိဘနှစ်ပါးတို့ဒီကတုံပြူခြင်းကနေဝသက်ကွန်တိမစွမ်းနိုင်ကုန်။ဘာသူပကိဏီရောမောင်နဲ့အမညီမတို့လည်းပဲကတုံပြူခြင်းကနတ်သက်ကွန်တိမစွမ်းနိုင်ကြကုန်။ဘာသူလတတ္တာရေးတဲ့အရှင်သခင်လျှောက်ကြတယောက်ချင်းမြောက်ပြုစုတဲ့အလုံမျိုးကိုဘယ်လိုနည်းနဲ့မှမိဘနှစ်ပါးကမလုံနိုင်ဘူးကွာ။ဘယ်လိုနည်းနဲ့မှမောင်ဒီအမဒီညီမတွေကလည်းမလုံနိုင်ဘူးတဲ့သတ်သိမေတွန်ဇီဝီတန္တတိတွန်တဏီမေငါအဇီဝီတံအသက်ကိုသာစေတတိအကယ်၍ပညာအအကယ်၍မင်းငါကိုအသက်ရှင်အောင်ပေါ့ငါအသက်ကိုကင်းနိုင်မယ်ဆိုရင်ပင်စတိအဋ္ဌိသတ္တနိပရိဝါဒံဓတဝါဧကမေတိဌာနန္တတာမိတေသင်အပင်္စအဋ္ဌိတတနိမောင်းမ900တို့ကိုပရိဝါဒံဓတဝအချွေအယံအဖြစ်ပြီးပြီးတော့ဧကမေတိဌာနံမိဘေအခေါင်းကြီးရဲ့ယာတုဌာနကိုဓတာမိငါပေးမယ်မိငါဒါငါအသက်ကိုကြံပြီးတော့ကဲကွာတဲ့ကဲလို့ရှိရင်တော့ကိုယ်သမီးကြီးရွှေနန်းတော်ရောက်လို့ရှိရင်မောင်မ900ပြေးပြီးတော့တင့်ကိုအေကမေတိမိမိအကောင်ကြီးခတ်မယ်လို့ဆိုတော့ဝါသုလဓတာကလည်းဗာပြန်ပြောသန့်စေဣမသမိန်ဝဆနေပတိထေဟိတုံတခိတထဓတာမိဝောဇီဝိတံဣမသမိန်ဝဆနေဤအရှင်မင်းကြီးပြောဆိုတဲ့ဇဂါ၌ပဋိသေယိတုံတီခြင်းငါသစေတက္ခိတတအကယ်၍သွမ်းနိုင်ကုန်ညာဟောအရှင်မင်းကြီးတို့ဤဇီဝီတံအသက်ကိုဓတ္တာမိပေးပါမယ်အခုပြောတဲ့စကားအတိုင်းတည်နိုင်ရဲ့အရှင်မင်းကြီးတို့ရဲ့အသက်ကိုကယ်ဆယ်ပါမယ်ကဲတင်ပါတက္ခိတာမိဗတ္တိဗတ္တိအဘေဝါသုလဓတ္တာတက္ခိတာမိငါသွမ်းနိုင်ပါ၏အခုပြောတဲ့ဇာကမှာတည်ခြင်းကငါသွားနိုင်တယ်မင်းကွာမင်းဆိုတဲ့ပုဂ္ဂိုလ်ကမလိမ္မာဘူးမင်းမှာသစ္စာရှိဘာသူကတန်တာကသာဓုသာမီသာမီအရှင်သာဓုကောင်းပါပြီနှုတ်ဦးကျေနပ်ကြကျန်တော့မယ်အသက်ရှင်ရရှင်ရောက်ဝါသုလတ္တကမေတော်ကြီးဆံသွား။ဟိုကမေတော်ကြီးရဲ့အဆောင်နဲ့သူတို့နေတဲ့အဆောင်နဲ့တခြားသူနေမပေါ့။အဲ့တော့ကမေတော်ကြီးခြံဝင်ပြီးတော့ခန့်စားတော့ကိန်းအမနေတိတံသိပ္ပံအမချက်သမီးကိန်းဘယ်နဲ့လဲသိပ္ပံတတ်ပညာမန္တန်ဒီနေတိတံပြီးပလား။သမီးဘယ်နဲ့လဲမန္တန်တပညာသင်္နာပြီးကလားလို့ထိုတော့ဝါသုလတ္တကနတ္တဝါညိဋ္ဌိတံတာတသိပ္ပံတာတခမေတော်ဖေယသိပ္ပံမန္တန်အတပညာသည်နတ္တဝါညိဋ္ဌိတံမပြီးသေးပါဘူးဖေယမပြီးသေးပါဘူးအဲသန္တပိသောတခမေတော်ကြီးကကိန်းအမတဲ့အမသမီးကိန်းဗာမြအလိုဗာမြလိုသေးတယ်မန္တန်အတွက်မပြည့်သေးဘူးဆိုတော့သမီးဗာလိုသေးတယ်ဆိုတော့ဝါသုလတ္တကခမဲတော်ကြီးကိုပဲနဲ့ပြောလေတာတရတင်ကြည်ရတာရကသိညာယမန္တတဥပ္ပစာရထာယဧကံဩတရံဂဟိတပံအတ္တိပိပိကြီးကြီးပဲခမဲတော်ကြီးကိုလိန်တော့ဒန္တာခမဲတော်ဖေယရတ္တိညင်အခါ၌တာရကတင်ညာယနှစ်ခတ်ကျေတာယတို့ဤအမှတ်ဖြင့်မန္တတဥပ္ပစာရထာယမန္တန်ရဲ့ဥပ္ပစာအလို့မှာဧကံဩသတံစေတမြစ်ကိုဂဟိတပံယူသင့်သောဂဟိတပံနှုတ်ယူသင့်တဲ့ဧကံဩသတံစေမြစ်တခုသည်အဋ္ဌိကိတာရှိတဲ့ဖေယ
ခမဲတော်ကြီးဖေဟာနက်ခကပန့်ကကြည်ပြီးတော့နက်ခကပန့်အမှတ်ဖြင့်မန္တန်ရဲ့ဥပ္ပစာပရိကံအချောင်းအယံအနေနဲ့နှုတ်ယူရမယ်ဆေးမြစ်တစ်မြစ်ရှိတဲ့ဖေဟာဒါနဲ့ပဲနက်ခကြုံမှကပန့်ကြုံမှဒါသမာထို့ကြောင့်ဝါသူရကအမကံအကျွတ်နှုတ်တို့ရဲ့အဖို့ယံဝေလာယဝအချိန်ဟုတ်ပြီ၌၎င်းအဝေလာယဝအချိန်မဟုတ်ပြီ၌၎င်းအခါဟုတ်ဟုတ်မဟုတ်ဟုတ်နိကမနာကာလေဆင်းမြစ်သူထွက်တဲ့အခါ၌ဧကံဝါဟနင်းစေဝရင်တစ်ခုကို၎င်းဧကံဓာရိသထွတ်စရာတကားတစ်ခုကို၎င်းလက်တုံရာချင်းမှာဝတ္တတိသင်ပါသဖျာခမေတော်ကြီးဖျာမန္တန်ကလွယ်တာမဟုတ်ဘူးအဲ့ဒီမန္တန်ကဥပ္ပစာဆိုးတဲ့ပတ်ဝန်းကျင်အစည်းအမှန်တွေနဲ့ဗျာနက္ခကပရှင်နဲ့အချိန်မှကြည့်ပြီးတော့ဒီမန္တန်ရဲ့ပရိကံအချမ်းအယံအစည်းအမှန်အနေနဲ့သိမြတ်တစ်ခုတူးရလေဦးမေဖေရအဲ့ဒီလိုတူးရမှာဖြစ်တော့သမီးတို့လေအချင်းဟုတ်ကုန်မဟုတ်တော့ထွက်နိုင်ဖို့ရန်တကားတစ်ပေါက်လေးရမှာတော်မယ်ပြီးတော့အချင်းမနှောင်းအောင်လေပဲခမဲတော်ကြီးမှာရှိတဲ့ရင်သားမျိုးတွေကရင်တစ်မျိုးမျိုးလေးရမှာတော်မယ်ခမဲတော်ကြီးကနားမလဲဘာတုကောင်းပြီသမီးထိုလိုက်ကြောသူတို့ပြေးဖို့ထွက်ဖို့ရန်အတွက်ဟောဒီတကားကိုသူတို့ယူတယ်ရှင်မြင်းကြီးကအဲ့ဒီတကားကတကားဆောင်အချိန်မရွေးသူတို့ထွက်ချင်ရင်မင်းထွက်ခွန်ပေးလိုက်အမိန်ပေးတိုင်းဆင်းမြစ်တူးတယ်ထွက်မှာကဆင်းမြစ်တူးဆိုပြီးထွက်စန္ဒပိဇောဒမင်းမှာရင်ငါးမျိုးရှိတယ်တိဘဒ္ဒဝတိခေါ်တဲ့ရှင်မရင်သာတနည်းကိုယူဇနာ90သွားနိုင်တယ်နည်းတဲ့ရှင်မတနည်းကိုယူဇနာ90ခရီးရောက်ဆယ်ယူဇနာဆိုလေမိန်မောင်း120ရှိတယ်နော်မိန်မောင်း600သွားနိုင်တယ်ဒီရှင်မရင်သာမိန်မောင်း600ဆိုတော့ဒီကနေဟိုရန်ကုန်ရဲ့တပြန်ဟိုဘက်တဝက်လောက်ရှိတနည်းလေးသွားနေကာကကျွန်းတော်ကလည်းပဲတနည်းသူကယူဇနာ60သွားနိုင်ဘုရင်ကဗဒ္ဒဝတိရှင်မကယူဇနာ90ကာကဆိုတဲ့ကျွန်းကယူဇနာ60သွားနိုင်တယ်ศีลကတိမြင်မုံစကေတိမြင်းလို့ညင်းရင်အစုံကလည်းပဲတနေ့ကိုယူဇနာတရားသွားနိုင်တဲ့ဒီညင်းနှကောင်ကမိုင်ထောက်နေရသွားနိုင်တဲ့သူတနေ့ပြင်းနေအင်းနာလာဂီရိဆိုတဲ့ရှင်ကယူဇနာတရား20သွားနိုင်တယ်တနေ့တနေ့အဲ့ဒီလိုယင်သူ၅မျိုးရဲ့သခင်သဏ္ဍပိဇောဒဘယင်ပါ။ဟာမကြသဘူး။ဒါလောက်ထူးကဲတဲ့ယင်ဒီသူရတာဘယ်ကောင်းမှုကြောင့်လဲ။ဆိုတော့သူရဲ့အတိတ်ဝိထုတစ်ခုရှိ။အတိတ်ဝိထုကဘယ်လိုလဲ။ဆိုတော့ဖျားမပွတ်မီ။သာသနာပြင်ပတစ်ချိန်မှမြို့တစ်မြို့၌ဗာရာဏသီတော့မဟုတ်ဘူး။မင်းတယောက်ဆိုးအုပ်အမျိုးနာမည်လည်းမထင်မရှားပဲအဲ့ဒီမင်းရဲ့တပည့်ရင်းပေါ့လေလူယုံကျွန်းယုံဖြစ်ကျွန်းယုံတယောက်ရှိအင်မတန်အသွာလာမြန်တဲ့ချင်းမြန်တော်ပေါ့တနေ့တနေ့မင်းပြုတ်လို့တဲ့ပုဂ္ဂိုလ်ကမြို့ပြင်းမဲ့ထွက်ပြီးတော့ခင်္ကာမြစ်ထဲမှာသွားပြီးတော့ရေချိုးတယ်ရေချိုးပြီးတော့ပြန်လာ
အဲ့ဒီအချိန်မှပစ္စေကဗုဒ္ဓအရှင်မြတ်တဆူကလည်းပဲမြို့တဲ့ဝင်ပြီးတော့ဆုံးခံလို့မနက်ကအနောက်အရှိပေးထားတဲ့အတွက်မြို့သူမြို့သားတွေတရားမှဆုံးမလောင်လိုက်မေ့ပေါ့မနက်မြန်သာခြင်းပဲတန်မောဟနာလူတွေတွေးဝေးနေအောင်လုပ်တာဒါသူရဲ့မြားတစ်မျိုးလူတွေတွေးဝင်းနေအောင်ပိဿကဗုဒ္ဓမမသိအောင်တွေးဝင်းနေတော့ဘယ်သူမှဆုံးမလောင်လိုက်ပိဿကဗုဒ္ဓကိုတော်မြတ်ကြီးကဆင်းမြဲတိုင်းသောတပိတ်ချင်းမြို့တွေကပြင်မဲ့ထွက်မြို့တကားကရောက်တော့မဏ္ဍကမေးအပိပန်ဒီဝကိဉ္စီလတ္တံဗန္ဒီရှင်ဘုရားဝအရှင်ဘုရားတို့သည်ကိဉ္စီတဇုတဇိမြတ်သောသွမ်းကိုလတ္တံအပိယအပါရဲ့လားဖေဟာမချင်းမရှားသောလူတယောက်အသွင်နဲ့မနက်ကမေးအရှင်မယားနဲ့အရှင်မယားတို့မှသုဒ္ဓတိသုံးလေးမြအနည်းငယ်ရရဲ့လားမေးတော့ကိမ့်ပန္နမေတွံအလဘနာကာရံကရိပြည့်စင်ကဗုဒ္ဓကသိဒီကောင်မနက်တသက်မဲ့ဟိုမချင်းမရှားယောက်ျားတယောက်အသွင်နဲ့မေးနေတာသူနှောက်ချက်ကိမ္ပန္နမေတ္တအလဘနာကာရံကရိဒွန်သိနီကိမ္ပန္နဘဲ့ကြောင့်မေင့အာအလဘနာကာရံမရမဲ့အကြောင်းကိုကရိပြုပိသနီမနမင်းဘယ်နဲ့ကြောင့်ကွာတဲ့ငါကိုဆုံးမရမဲ့ဆုံးမရအောင်မင်းဘယ်နဲ့ကြောင့်လုပ်တာလဲဒေနာဟိနိဝတိတဝါပုဏ္ဏဘဝိတ္ထဣဒံဤကရိတာမိဗန္တိအရှင်ဘုရားဒေနာဤတို့တပိကဝါဒါဖြင့်လည်းနိဝတိတ်တဝါပြန်လှည့်ပြီးတော့ပုဏ္ဏပဝိတ္ထမြို့တဲ့တဖန်ဝင်ကြပါဦးဗျာဣဒံဤယခုအခါမှာတော့နကရိတာမိသုံးမရအောင်တပိတော်မလွတ်တော့ပါဘူးအာဒီလိုဆိုရင်ဗျာတဲ့အရှင်ဘုရားလှည့်ပြီးတော့ပြန်ပြီးတော့မြို့တဲ့ဝင်ပါဦးအခုတပိတော်နောက်သုံးမရအောင်မလွတ်တော့ပိစိကဗုဒ္ဓအရှင်မြတ်ကဘယ်နဲ့ပြောတယ်လဲနာဟံပုဏ္ဏနိဝတိတာမိအဟံနာတိပုဏ္ဏတပဏ္ဏနိဝတိတာမိမပြန်နစ်တော့ဘူးပြန်မလှည့်ဘူးကွာတကယ်တည်းအစခုံမင်းတဲ့ပုဂ္ဂိုလ်မှတ်တယ်ဒီလိုပဲမနာဟိုလှုပ်တတ်တယ်နော်ဖယားရင်မကြီးတောင်ဒီလိုလှုပ်ပြီအခုပိစိကဗုဒ္ဓလည်းသူနှောင့်ချက်ပေးပိဿကဗုဒ္ဓအနေရေးရတော့ဟိုငါမြို့ကထွက်လာပြီမှတော့ပြန်ပြီးမဝင်ပါဘူးကွာအစခင်မင်းတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးဆိုပြီးတော့ရေးရတော့ပြောလိုက်ဒါပြမဏ္ဍကကအခုပြောတာအကောင်းလားဆိုတော့မဟုတ်ဘူးဒီတစ်ခါပြန်ပြီးများဝင်ရင်ပေါ့လေအလုံးမြို့သူမြို့သားတွေဒီမှာသူဝင်ပြီးတော့ပူတယောက်ပြီးတယောက်ပူပြီးတော့ပိဿကဗုဒ္ဓကိုလက်ကုပ်လက်ဝါးကြည့်ပြီးဝိုင်းပြီးလှောင်မလို့ပြောင်မလို့ဒီအကြံနဲ့ခိုင်းတာအဲ့နာမမနက်ကဩငါအကြံတိုင်းတော့မဖြစ်ရှိဘူးဆိုပြီးဒီနာမှာဒီမထင်မရှားဒီယောက်ျားကမျက်စိအောက်တင်ကိုပျောက်သွားမနက်ပေါ့သူတကိုးနဲ့သူ꽌သွားအဲ့ဒီမြို့ရဲ့မင်းကရေချိုးပြန်လာတော့ပိဿကဗုဒ္ဓနဲ့ရင်ဆိုင်တွေ့အဘိဗန္တိကိဉ္စီလတ္တံဗန္တိအရှင်ဘုရားကိဉ္စီတကုံတခုသောသွမ်းကိုလတ္တံအပိယအပါယလားဖေဟာအရှင်ဘုရားတကုံတခုခဲပွေဘောစဉ်များယအပါယလားစရိတဝါနေခမမအာဟုသောအာဟုသောဒါယကမင်းတရားမယံငါတို့သည်စရိတဝါမြို့တဲကိုလှိလိ၍နေခမမထွက်ခဲ့ကြပြီအဲ့လိုဖြေးတယ်တကားသူ့မြို့ထဲမှာဆုံးကလှည့်ပြီးတော့ဆုံးကလှည့်လေပြီးတော့ထွက်ခဲ့ပါလေဧယောမယပုစိတံအကတိတဝအဉ္ဉံဝတတိမင်းလုတဲ့လူကဧယောအရှင်မြတ်သည်မယပုစိတံငါမေးတဲ့စကားကိုအကတိတဝမဖြေဆိုပဲအဉ္ဉံတပါးသောစကားကိုဝတတိပြောဆို၏နတ်ဒိဉ္စီလန္တံဘဝိတ္တိတစုံတစ်ခုကိုမြမရတာဖြစ်လိမ့်မယ်ရမှာမဟုတ်ဘူးဟဲ့
心明啊心大米那米两个心明啊这都是苦杀我到昏迷压给人了米一样的要人来标不啊我说哎你有没有标呗那米大姑没批呗呢这恰批的哦没有在这比如春感比如脱开吧比大没标春也没有没标哎你说一干不下呗这都是苦可以不会不能穿过没压给他阿妈呗但是必须不然那来我去抓了这不可以记得看家的心里也听到这不顺着路嘛这是妈妈把我照顾对了不信了必须不然心里那天啊这不有抓呀多么了因为路过从来这比心没心我们对的一段必须看不到心里也得被过爷爷经没有问没没事要问没本来想托干班的地瓜地他班的心里还托干当的地瓜地他地里压个地看你的母家吧翁皮啊心皮啊你的地那地看你也把翁手臂哎你们还没有这个心里面面多那一要的他妈干巴到你提当没多一一对他们面吃不比较不啦就说了哎你们心里留的干你提当啊那边比巴皮啊说了哎你们提没留的留的心里面的搭配林马国都把表大大应用大家三班那位干大多那么那几大大七大哇阿毛这样阿毛马应用的把多这样阿毛的三班那位干大多出的品比重呢阿红西多都你的那几没西巴布毛都一马猛的心里面面端上的路地要么不是不比给那时候那不单单不得话比给那时候那阿路面的阿红心不单单阿心不是个不得西亚都不单单阿心不是个不得我不得话把不拿起阿弥陀要了不得话阿弥陀要起来不得弥陀的地他的阿心佛呀的地都啊这不个比多母家把佛呀乎我的话表述于不得弥陀话必须个不得也来这个这不个有起来我给那心抓到阿红片一起讲给吧某爷是恰来阿姑讲不起没嘛绵绵断了没得绵绵断上的路途上只要我们是无关记得没绵绵你心不是个不得是西洋要多啊心不是的被个被动无法被压就是要他也的被个有绵绵将给他吧说到第一路对第一个被雷马亲面中啊那边刚把比一心手比了这心那边比了力量面的阿红也比了一心他不敢记得他不有我把从母乐见他你的有比了他看看那中间要得出现他看看那主一心的肯明白他不一天共同存有很有绵绵的特别的都地路过被按的大大阿毛一毛一的被过地刚林面抓干着我抓要有哎呀大阿心必须干不得啊三八的一切干的吧毛呀你面面抓比着地都被过心必须干不得啊切干的吧阿汉的一多八点的米行啊地地地啊一多一穿啊数嘛八点骨头高木啊破啊数过
ဓမ္မိအမြပေးပါဤမင်းအမြอยู่ပါသာဓုขอဆိုပြီးတော့အမြပေးသာဓုပါသာဓုပါဆိုပြီးတဟုန်နဲ့ပိဿကဗုဒ္ဓကိုရှိရကိုတဟုန်ကြီးပြေးသွင်းခြင်းမိတယ်ပိဿကဗုဒ္ဓအရှင်မြတ်ဆုံးဖုံးပေးပြီးတဲ့အခါရေမြတ်ကပ်ပြီးတော့လက်နှစ်ဖက်ဒူးနဖူးအင်္ဂါငါးချက်မြေကြီးကညွတ်ပြီးတော့ယောသေမြတ်တို့ရှိခိုးပြီးတကလားဘာလျှောက်ကြလဲဒီလူဆုတောင်းဗန္ဒီအရှင်ပိစေကဗုဒ္ဓသခင်ဖေဟာဝေလာဥပက္ခာတိမွန်းလွယ်ဖို့အချိန်ကဖြင့်ဤကလာပြီလို့အဟံတပြည့်တော်သည်ပိဒေနသဝေနအလုံးစင်မြန်တဲ့အုံချင်းအာကတော်စလာလဲလာခဲ့ပါပြီကတော်စသွားလဲသွားခဲ့ပါပြီလီလုံးစင်မြန်တဲ့အုံနဲ့ဩအရှင်မြတ်အတွက်ဝန်လွယ်ချင်းနီးပြီးဆိုပြီးတော့တပြည့်တော်သွားခဲ့ပြန်မြင့်ဒီနတ်မေဇဝတ်သဣဒ္ဒသမေဇဝတ်သဖလေနယောဇနာနံပန္နာသတ္တိတတဝိတတတဂမနသမထဌာနိပင်္စဝါဟနာနိနိဗ္ဗတံတုမေတပြည့်တော်ဤတတဇဝတထိုးလင်းလင်းမြန်မြန်ပြီးသွားရခြင်းဤဖလီနာအကျိုးဆက်ကြောင့်ယောဇနာနံယူဇနာတို့ဤပန္နာသတ္တိတတဝိတတတဂမနသမထဌာနိယူဇနာပေါင်း50 60ယူဇနာတရားယူဇနာတရား20ပြည့်သွားခြင်းမှာစွန့်နိုင်ကုန်သောပင်စ၅မျိုးကုန်သောဝါနာနိယင်တို့သည်နိဗ္ဗာန်တန်တူဖြစ်ကြပါစေ။ဒါသုတောင်းတာတစ်ချက်နိဗ္ဗာန်တန်တူဖြစ်ကြပါစေ။အာဒိသံတတသမေကိသံတတတရီရံသူရိယတေသိနတတံအာဒိသံတတသအရှင်ဘုရားထံသို့လာသည်လိဖြစ်သောဒိသံတတသမြို့တဲကိုအပြည့်အလွာသွားရသည်လိဖြစ်သောမေတ္တပြည့်တော်ဤတရီရံကိုကိုသူရိယတေသိနမေရဲ့အရှင်အဝါသည်တတံလောင်မြိုက်အပ်ပါသဖျားပူလိုက်တဲ့အဘူမပြောနဲ့အသွားဘူးအပြံဘူးဖျက်တန်တာမေဖလေနနိဗ္ဗတာနိဗ္ဗတာဌာနေအာနာသူရိယတေသတတိသာဟောတုမေတမိတော်ဤအဖို့ယံတတ္တထိုးနေအဘူခံရခြင်းဤဖလေနအကျိုးဆက်ကြောင့်နေအဘူခံပြီးတော့အရှင်ဘုရားအဆုံးမမီမီအောင်ရွတ်ဆောင်ရတဲ့ကောင်းမှုကုသိုလ်အကျိုးကြောင့်နိဗ္ဗာန်တနိဗ္ဗာန်တာနေဖြစ်လျာရာသံဃာဘုံဌာန၌အာနာတပြည့်တော်ရဲ့အရှင်အဝါအာနာသတိသူရိယတေဇသတိသာနေရဲ့အရှင်နဲ့တူသည်ဟောတုဖြစ်ပါစေဒုတိယဆိုတော့တတိယသုတော်ကဣမသမိန်မေပိဏ္ဍပါတိသာမိနာပတ္တိဒိဏာဣမသမိန်ပိဏ္ဍပါတိဤအရှင်ဖေယာအာယခုလူတန်းလိုက်တဲ့ဆွမ်း၌မေတ္တိတော်အာသာမိနာအရှင်မင်းတရားကပတ္တိကုသိုလ်ကောင်းမှုအဖို့အဆုကိုဒိဏာပေးအပ်ပါမည်တပြည့်တော်လဲသူကပတ္တိဒါနပြုတော်တပြည့်တော်ပတ္တနုမောဒနသာဓုအနုမောဒနာခေါ်ခဲ့ပါသဖြာတတ္တမိနိတံဒေနတုံမိဟိဒိဋ္ဌာဓမ္မတပါဠိဟောမိတတ္တထိုကုသိုလ်ကောင်းမှုအဖို့အဆုဤနိတံဒေနအကျိုးဆက်ကြောင့်တုံမိဟိအရှင်ဖေဟာတို့သည်ဒိဋ္ဌာဓမ္မတမြင်အပ်သောတရားဤဘာဂီအဖို့ဝေစုကောင်းကျိုးရသည်ဟောမိဖြစ်ရပါလို့ဤဖျားလို့သုတောင်းသုံးခုတောင်းတယ်တပည့်တော်ရဲ့အရှင်ပေးလိုက်တဲ့အမြတ်
Kudu kaumu apu asuye. Ajuze ani tanza jau. Ashen piyadu. Nyi at mi adet deya. Loki loko deya. Mabiyota puno. Ashen piyadu at mi adet deya. Apu guizu. Ajuyadu chiya balu ipiya. Hori lo su dao. Bisinga buddha le. Ewan hodu. Ewan idu daya ga su dao ne. Adan hodu chibazi. Esi dan bati dan dong shang. Kheba me wa tamme zadu. Nabi purindu denga ba sando panara do yata. Dong shang deni. Esi dan alushi adamya do bati dan dong da adamya do su di kheba me wa. Slimyan zwa da lian tamme zadu ki zong ba zedari. Sando panarato yata panarato sando yata panarati titi jindui. The same na ye labini. Labini ma de tunne la wongedo. De sin isabe katingo no tengaba jamasi do di. Burundu gijabazi. Sena ye labi wongedo. De ye. Jansi donda adamya do di gijabazi. Esi dan bati dan dong shang, laba me wa ta me sa du. Labi purin du tinga ba mani so di ra to ya ta. Dong shang ting I wa ting di esi dan alo shi ato bati dan dong da ato. Laba me wa alo zong go su a bong di bin ta me sa du ki zong ba ji. So di ra to mani ya ta. Sa cha min de ya ye atong a saong shi te. Zodira, Badamya, Jomye, Yerana, Gedo, Tabi, Luzon, Gongo. Think about Gongyado, Ajansi, who the Miado, the Purim, to Gijabazi. Tina Gata, the Bissinga Buddha, Shimya, Subir, and Nagata. Any Nagata, Bissinga Buddha, Shimya, Subir, Gido. Nanda Mulanga, Langua. Any boa dunga gong mule. Zagadaga biambido. Agu sanda bizoda. Boa. Jano. Lord. Tozinga abdi elwa tuangere. Alu adui de be lingma di e dari ye kukanai. Sanda bizoda mimi hoti chi. Any dunga de be. Mimbo. Tangere abdi elwa nakoku be. Wale, nebujire abu manje mandope. Tanda gamma dan ne danina to we are wasago. A bi aswa mani menu yue sanga de kaumu. Kudu ka in ne danina a juze jap. Imani pinsa wahanani. Yudana maze tani. Yipa nane bada wadika sema yena. De. Nika. Yudana chauce dani duanane kaka sure chunyo. Lo, yudana deya, ni duanane, sila gati nyin yin, nyin lin. Le, to adu yudana deya, di duanane, mongsa ki di nyin yin. Ma, dani lin yudana deya, ne se, di duanane, Nalagiri sen sore. Yengam yodo di nipan tengdu kye kongi. Yang bila jang jang sa. Di yengam yopora. Eni doma, eni lo wuya wosa wo. Ong ong nye nye. Abdi ilwa sangye lo. Bye. Sana bezoda bawa. Wadula dandane ude naro achyam paimbo. Dwaja hongo. The middle of Sanna Bizoda Mindia Uyen Gazatwal Uyen Gazatwal de Suyeme Udina Minga Isabella Yidaban Badi Abe Wadula Dada Isayene Bala Yidaban Do Gijado Can you make a melody? Ola Uyen Gazatwal Ya Akunya Rabe Can you Gijado Do Simi Do So Be Gong me so be at the garden, no Uda diamond. But ye a giddy there, my
mui tingari, shui tingari, te, tegare, eh, lung, te, bido, bam, yone, sema, yena, banta, wadi, sema, yena, wotena. Sema, yena, wotin, bido, udina, yo, wadula, danta, yon, na, uda, edi, sema, yena, wosi, bido. แล้วเราจะไม่รู้สู้หรอกเสียไม่ดูเดี๋ยวเว้ยอดีตไปพี่แล้วถั่วไม่งั้นเลยอย่าเสียไม่เห็นน่ะตะนี่ก็อยู่ซะนะ สันนะปิโสดาเมงก็ตีกังเกสัตตะเมียนๆไล่จ้านอกก็สุตตะจีเนี่ยไล่กันนอกก็สุตตะจีเนี่ยไล่ล่ะတော့ลาไปดูเดี๋ยวเลยไม่ใช่ก็ชิงโกขัดตนๆหนีไปแล้วตัวโหนอกก็สุตตะก็หลูดิหนีล่ะတော့ดีก็ตะเยอิจิเดอเป็ดแท้ท่าเนี่ยงวยเด้งก็ดิอกุลุไปอิจิดิพ่นไปแล้วเจ๊ฮะงวยดิเจ๊ดิแกะ นอกกองเนี่ยงวยเด้งก็ดิก็อย่างนี้กองเนี่ยตะคาเนี่ยไล่ดาเปียนเอ็งงวยเด้งก็ดิกองเนี่ยเนาะชวยเด้งก็ดิเจ๊อ่ะอะสะกระเดกว่าดีอาจารย์เนี่ยอยู่ตัวละเอ้ยชวยเด้งก็จ้ะတော့บาเปียวเนี่ยซ้อๆก็တော့โหเตียวเนี่ยเตียวลุอยู่เว้ยชวยเด้งก็เจ๊တော့ไอ้นี่ไต่แม่ไล่แม่อกองเนี่ยเตียวเนี่ยเตียวตัดก่อนอะเชิงก็จ้างก่อ ตั้วบีอุตินะเนี่ยวาตุละทัตตาโตก็กสัมมีได้ยောက်ตั้วกสัมมีမျိုးတကားဝအနည်းရောက်တော့မှသူရဲ့ဘုပါตั้วတွေ့အဲ့ဒီမှာအထဏံအာဂိသန္တံအတနောဗလကယောအထဏံအာဂိသန္တံဒိဋ္ဌဝအာဂတောဗလကအတနောဗလကယော ปริวาริตวะนกรังปวิเตติอถะกถาละอถะโทคานะอาติสันตังลานีโตนันโทอุตินะมิงโกอัตโนบละกายอมิมิยะโพบาปองนิเดตวะวะมิญสินเป็นปริวาริตวะวัญญัญฤทุสขิญจันลาภิสุปิโรวัญญัญฤนกรังญูทุโนปวิเตติตนทวาภิกัญญูทุนยอกภิบาลุ